basically acidic. That get chosen on it. Chosen on it. I think. Lupua Yaga, Pajam, Mayama, yes, a phone to Kaja, phone or a meet up. Meet up, Aggie, Yana Aggie, me, look quiet. Yana, two machine on Machiba. The Garo Machiba, the body, pretty chamber, Lupua Yale chain, Palo Mayama. I say, Greedy, Midari Vanelli, Russian, you know, she did it, I yell, meaning look quiet. A bullet, phone so many in it. The Cabano, I'm a papa, the mummies with a whipper than I. Oh, I pay a little dog. ปีตัวมาบ่อกอนลงจริงๆนะกอนลงเนี่ยกอนลงจริงๆไปใช่ป่ะเฟฟบอกว่าพ่อแม่เสียแล้วจริงๆอ่ะเอาไปเนี่ยแล้วไปแล้วไปอ่าพ่อกูไม่ได้อาเลียตะแกกูกิษาจ้าไปป่ะคุณน่ะตะบี้รอพ่อแม่ตัดต่อเลียยะท้าเนี่ยตั้วได้คําว่าก็ย่องๆนี่ไปมั้ยสุดาตะแกบ่ได้ตะมาดิ สิทธิ์ๆมันเนี่ยสิทธิ์ๆตัวสกะลงปัญญาตัวอแท้ปัญญาตัวเปี่ยวตัวมาครับแต่มาก็ผิดป่ะพ่อๆเปล่าจริงๆเนี่ยไม่จริงเนี่ยอธิบดีอ่ะสาอุดุตัดต่อรู้สรแต่อแท้ปัญญาตัวสกะลงปัญญาตัวอ่ะแล้วจ่อลนไหนมาล่ะเลยตะแกลุ่มหยอดแต่ชั้นออกยาครับครับๆไม่จ่อลนเลยสิตู้ติเสร็จแล้วก็ลุ่มจนตัวไม่หลบป่าวครับตัวอ่ะกูตะการู้กูล่ะเนี่ยตะการู้กูพยาพยาล่ะกุตุโลจริงเนี่ยครับพยามีเฟรมพยาก็กูตวยน่ะเนี่ยก
ဘူးလားဖြစ်ပါဆိုတော့အဲ့ဒီကုသိုလ်နဲ့လိုချင်လို့အဲ့ဒီဖရားကိုဖြစ်စေခြင်းပဲဖြစ်ရပါဗျာဖြစ်ပါဟုတ်တယ်နော်ဟုတ်ပါဖရားကိုနိမိတ်ဆိုရွှေတော်မြားကိုဖျက်ကုန်မှာတော့ဖြစ်ပါဗျာဟုတ်တယ်နော်ဖြစ်ပါရောရဲ့ဓာတုစေတီဓမ္မစေတီဒီဘောကစေတီဟုတ်တယ်တဲ့နည်းပရိဘောကစေတီဆိုရှိတယ်ဘုလိုမျိုးအားထုတ်မလွတ်မြောက်နေတဲ့မျိုးဒါနကြီးပန်းလေးတစ်ပွင့်နဲ့လေတမန်ပါဟုတ်တယ်နော်သူကတိဘုံရောက်စေတဲ့အတွက်ကြောင့်ဒါအောင်အားကိုးပြီးတော့ဒီစေတီတော်ကိုအတွက်ကိုတကတော့ဟာဒီမှာအမှုဟုတ်တယ်နော်လာကြရတာမဟုတ်လားအဲ့ဒီလိုမျိုးကိုဒီဆရာတော်တွေကဘုန်းကြီးဆောက်ပါမှာပေါ့တမန်ပါဟုတ်တယ်မှန်တဲ့စကားပြောကြမှန်တဲ့စကားကိုဘုလိုရှင်ဘုံဘုံတို့ပြောလို့ဘုလိုတန်ခါနာကဘွဲလဲချိန်နေတာပါဟုတ်ပါလည်းမဟုတ်ပါဟုတ်ပါဟုတ်တယ်နော်ဒါတွေကမှတ်တမ်းကြံခဲ့မှာကြီးတမန်ပါမှတ်တမ်းတွေကအတိတ်ပြင်းနဲ့ကြံခဲ့ပြီးပြစ်စုတ်ပါရင်ကာလသုံးပြားနဲ့သွားရတာကြီးလောကတွေကလွတ်တာကာလလွတ်မြောက်တာဝိမုတ်တိတာကာလဝိမုတ်တိကာလလွတ်မြောက်သွားတာအနုတ္တရံဥတ္တရံလွတ်မြောက်သွားတာမဟာကုတ်စိတ်ဆိုတာဒီမှာသမာဓိဆိုဦးနဲ့မင်းတို့မှာတကယ်မဟာကုတ်စိတ်ဆိုခုလိုကိလေသာနဲ့လွတ်မြောက်တဲ့စိတ်လို့ခေါ်တယ်ကိလေသာနဲ့လွတ်မြောက်ပြီးမြတ်တဲ့စိတ်ဒါမလွတ်သေးဘူးမဟာကုတ်စိတ်သူ့ရဲ့ဘူးလွတ်မြောက်တာဥတ္တရံကြည့်တော့အလုံးတက်တာအန္တရာရိယဆိုရဲအချိန်မှသောဘုံကုရိယာဆိုရဲဟုတ်တယ်နော်အဲ့ဒီအဒီတော့အန္တရာရိယခေါင်းလက်စွာဘုရားမှာပဲရှိတယ်ဟုတ်တယ်အဲ့တော့ဘုလုံပြောခြင်းကဖရာတရားတန်ခါတို့ဟုတ်တယ်နော်အလုံးတက်တာဆိုတာသောတာပန်တရားအနာရံအရှင်းရှင်းနဲ့သွားတာကိုအနောတက်တာအန္တရာရိယဆိုရင်လက်စွာဘုရားဟုတ်တယ်ဒါအခုဘုံပြောရကျမ်းတွေထုတ်ပြောနေတာတယ်ပါတယ်မလွတ်ပါဘူးဘုလုံဘုံပြောတယ်သူတကာတို့ဘလူဘရာရဲဆိုတာလည်းဘာဗျာကြီးမှတ်ကြောက်ရပေတံနဲ့တိုင်းမှာမှန်သူကပြောကိုကပြောလို့မယုံပါနဲ့နော်ဘုံဘုံပြောနေမယုံနဲ့မှတ်ကြောက်ဆင်မျက်စွက်ဗျာကြီးပရိယတ်တိကြီးတော့သူတဗုဒ္ဓယဟန်နေရအများကြီးပါဘူးစာပေတင်နေတယ်တမန်ကြီးညိုလိုက်ဆန်းပါနေတမန်ကြီးကောင်းပါပြီအဲ့လိုဆိုရင်အခုဦးစင်းကပြောနေတာဒါကဒါဒီဘက်ကိုယိုင်နေတဲ့ဖရာလားဒီဘက်ကိုယိုင်နေတာဒီကောင်ကဒါတဲ့တဲ့မှတ်မှတ်လားတမန်ကြီးยายนี่ล่ะฮะยายเนี่ยๆปกมาอันใต้มาเดี๋ยวโนยายนี่တော့ออกกะยายတော့ไม่ติดตาล่ะดิยายเนี่ยเหรอหือยายนี่ยายนี่ยายคุณรู้เหรอแล้วปากกูเนี่ยเนี่ยเหมียวกูเหมียวกูဒီပုံကမြောက်ဘက်လဲတာမဟုတ်ဘူးလားမြောက်ဘက်ကမြောက်ဘက်နေတာအေးမြောက်ဘက်ကရိုက်တာမြောက်ကငဲ့ဆိုတော့ยายနာကမติดตาဖြစ်သွားမติดตาဖြစ်သွားအဲ့လိုဖြစ်နေလားတို့ဒီကောင်ကဒီလိုဖြစ်နေလားဖြစ်နေအကောပြင်းရတော့ဒီမှာလေဒီအဲဒီအဖောင်နေဒီလိုင်းနေရလေဒါဟိုဒါကျမောက်ကြလန်အောက်ကဖောင်းရခေါ်မယ်အဲ့မှာဒီကောင်နည်းနည်းလေးတရင်နည်းပျောက်နေသလားလို့ပါအဲ့နည်းပျောက်လေပေါ့အများကြီးဟိုဘာညာရတော့မဟုတ်ဘူးဗျာဖရားဟိုအဲ့ကြောင်ဝိုင်းထဲမှာကိစ္စတစ်ခုရှိတယ်အဲ့လိုလမ်းမပြီးဘူးပြီးတော့ရောက်သွားရောရောက်သွားတော့ဒီတော်တို့မှတ်မှတ်တဲ့ဖရားပေါ့ဟိုနည်းဒေါ်လာတဲ့ဒီတော်တို့အဲ့မှာတပ်ပုံရိုက်ရမှာရိုက်ရတော့ရမ်းရိုက်တယ်ဘာမှနားလည်ဘူးတော့မဟုတ်ဘူးဟုတ်ဗ
Mama Nali will move double me or move, give it out and be phoning the yaga. You go near clutter. Come, I don't go. You don't know about the Lupermado. A blue eye in Tim Yavijan, a blue dim yamle. And the guy dim yam, I hope he got me now and love you. I do yavare. So the guy Bjorgen are or Gaia Gozaga. I am ye set it at Matungu Ega. Hola, loud a sending got a brother. Neither she sent a gun and leadership. Oh, I sent a sending a leadership. I'm pissing you, get your wall. A damn little nature, your yard, I look at you. Leo, Ramara, not Saroris. Yas, how Saroris. Who's anima? ဟုတ်ပြီဟုတ်ပြီအဲ့မှာဒီပြောတော့ရောရောဆရာတော့ဒီမှာဒူလီလာနေတယ်ဝိစခံပြသွားတယ်ဗျာကျွန်တော်ကဟုတ်ကိုယ့်ရဲ့စကန်တရားကပြတယ်ဒီကကြီးတို့ရွာသားပဲလားဟုတ်ဟုတ်ဗျာဟုတ်ဗျာအဲ့မှာဒီပြောတော့ရောရောဆရာဘုရားတို့ဒီမှာဒူလီလာနေတယ်ဝိစခံပြသွားတယ်ဗျာကျွန်တော်ကဟုတ်ကိုယ့်ရဲ့စကန်တရားကပြတယ်ဒီကကြီးတို့ရွာသားပဲလားအဲ့ဒီမှာဥစ္စာနေမှာပါလားအဲ့ဒီမှာဥစ္စာနေမ
ကျောင်းကြီးကဟိုမင်းဆိုဖြစ်တယ်ဘီကျောင်းဆောက်ဖို့ပြီးတော့တပြတ်တန်နေတာတော့ဟိုဒီပေါ့ဗျာသုံးမင်းနေပြီအဲ့ကောင်နေတော့ဆရာတော်လေးကပြောတယ်တခါကြီးဝတ္ထုဘယ်လောက်တန်နေလဲဆိုဒါပြီးတော့အမှပြောတွေ့ရတော့အဆန်ရှိလို့မဟုတ်ဗျာဒါပေါ့ဒါပေါ့ဒရာကြီးညိုသိနေကြီးညိုတပြတ်လဲလို့တပြတ်ဒါပြီးတော့ရှိုးပြောတာပေါ့ဗျာဒီဆက်သိနေတော့တာဆိုဒါလေးဆက်သိလို့ရှိုးအုပ်တွေဖုတ်တာပေါ
sarao uti di ne sarao usa ni ma no di lo tain tha le kya oh tain tha pi de kha ja belo phi le so ro ho ai ba tain tha de kha ja ro ho japan si so le phong yi si ba si le kya chao chao ma kya tu japan si so ra ro tu a jam mai nyan le kya japan si so mu mu ni lo ma ma kya ai ban japan si be le tu japan si lo ho la ai yin ma si de kha ja ro ho sia ro uti di ho de si ya usa ni ma si ya japan si ผมเนี่ยอุษานี่มาชื่ออ่ะนี่ก็ตางาตะบ้าตองเลยครับอืมก็ดิบิ่ก็ไปช่องคันดิบิ่ช่องตัวอืมไดบาฟันนี่ได้อ่ะสนิดาเผียอ่ะตอเว้ละสนิดาจังละสนิดาเผียไอ้โนเนียนี่พี่ตออะดิอุษานี่โหดิบิ่ก็นะนั่นนูเนี่ยตะหวาบ่อืมไอ้เจ้ามาตะมันมาขึ้นได้กูยิงโหตะบิ่ไม่มาเจ้าเนาะมาซาไปมวยต้นไปดิไอ้อุษานี่อ่ะดิโหละจีนอยู่ตะเผียซาไปปริยะกูจ้องสู่ว่าดาลิจ้ามาก้าวนี่สู่ไอ้กูราชีดีล่ะกูอ๋อเผียๆโหเล่นๆน
ไอ้เสียรออกกระดิ่ดิชี้ดิเลยบ่ชี้ดิเพิ่นน่ะซาล่ะอ๋อธรรมะซี้อ่ะอ๋อธรรมะซี้อ่ะงามน่ะเออหอบไอ้ยาวตะบี้ดอกดิสุบาเลยปัตตินะรู้บ่าเสียอุสุเนี่ยตาน่ะไล่ปุ๊บไปอ่ะไอ้เฉยๆไอ้โหลผิดคาย่าတော့โหไอ้โหลเนี่ยผิดก็ตะบี้ดอกโหเนี่ยก็คักขวาไปบ่าเหรอตัวตะบี้ดอกมึงตู้กูเล็กชิโหเนี่ยเนี่ยกอมะกะเนี่ยตัวต่วยไปลุบแล้วพี่ก็ตู้เลวเวรอ่ะตู้ก็ด่าดิครับไม่เอาพี่ก็เนี่ยบ่รู้เลวเวรอ่ะด่าอ่ะမွေးပါနဲ့ဗျာမသိမှာဘူးသူတို့တားတယ်ဘ누구တားတာဥစ္စံနီမှာတားတယ်ဥစ္စံနီမှာလဲဝဲတာလဲဝဲတယ်ဗျာဘာလုပ်ဖို့ရလို့အခုလဲလို့တယ်သူတို့တားလို့တယ်လေလေကလေးနိုင်ညခုနှစ်ဆယ်ရှိတယ်ဥစ္စံနီမှာပိုင်တာပိုင်တာဒါမဲ့သူ့နာမည်နဲ့မလုပ်ဘူးလားနာမည်လွဲတယ်လေလို့သူကျောင်းကခေါ်ကလူကြီးတွေကလုပ်တာဩကျောင်းအတွက်ဟိုသူပယ်ရီချန်ပြီးတော့ကျောင်းအတွက်ကိုသူဒီလဲလို့ဖို့ညီတွေဝဲထားတာမသိပြဗာတော့မသိပြဘယ်မင်းကလည်းမြေ60ရှိတယ်ဗျာဒီကောလည်းကဲ့ပဲလောက်တာအေက60ရှင်းပါဆိုအဲ့ဒါဘောကလူကြီးတယ်လောက်ဘောကလူကြီးတယ်ကအော်ဒီဖျားကိုစောင့်ရှောက်ဖို့အတွက်မသိဖျားအဲ့ဒါတော့မသိတော့မလျှောက်တော့ဗျာဩအဲ့လေနဲ့ဖျားနဲ့ကလည်းဝေးဗျာဟုတ်တယ်လေကိုစိုးကြီးရဲ့အခုစားလည်းဦးစင်းတော့ကလည်းလေလုတ်တယ်ဆိုတာလူလိုလုတ်တာကအဲစီးပွားနဲ့လုတ်တာဖြစ်ပြီးတော့ပကံခစ်ကလည်းဖျေကျွန်းဆိုထားခဲ့တာရှိတဲ့တကကြီးကဥစဉ်ကစင်ញင်ရတာပေါ့လေဥစံနီမာကိုမုံလို့ဥစံနီမာကိုချစ်လို့ဆိုတာမဖြစ်စေချင်ဘူးမှန်ပါဗျာဟိုဒီတော့ဒါဒီတော့စေတာမပါဘူးဗျာဟုတ်ပြီသူလုံတယ်လုံရတယ်ဒီတော့ဆရာတော်တို့ရှောက်ပြကောင်းပါပြီဒီကကြီးဥစဉ်လည်းဒီကကြီးပြောတော့နားထောင်ပေးတယ်လို့ခုနလိုပေါ့လဲလုတ်တယ်ဆိုတာဖះရလည်းထလုံးမရဘူးဥစံနီမာရဲ့လုံမရဘူးမှန်ပါဗျာခုနခေါပကလူကြီးကတော့ဟိုဘလုံးတီးစားချထားတာတို့
di phaya wo tan shin yin lut phu lo phaya saung shaut de lu la sa pi phu lo a shi di tan sain daw nga so da pagan khit ka le a lu bo bayin me myet de ya phaya jwin ywa di phaya wo di ywa lu ba yi so da shi de le di se di wo saung shaut wo de phaya jwin daw khan na ho a ku ra ai do ai le wo lut de lu ya a lu le phyin phit nai na bo ni do ben so si ga mu bo di ya ga belo ma so ma so so ye pyo pyo de jaw ma si ga so a lo ai lo ya tbi yo ไอ้เนี่ยพี่ก็ว่าเนี่ยจ้ะโหดิตึกตัวมีพี่ว่าอำแม่อุ้มนี่อูลาพี่တော့ทีนี้ก็ก้องนี่โหตัวตึกส่งมีเมียพ่อเนี่ยตึกส่งมีเมียพ่อเลยค่ะพี่ก็ทีนี้ขันทาแจกนี่เนี่ยอ๋อมีเดียพ่อเนี่ยไอ้นี่ไอ้นี่เนี่ยตึกตัวอำแม่อุ้มอยู่ว่ะไอ้นี่ไม่ได้กินเนี่ยเตียตัวเต็มได้ครับไอ้นี่ไม่ได้กินเนี่ยตัวทีนี้ไปสายเนี่ยมีโหตัวเต็มไปเลยဟိုဘုံဘုံတောင်းတင်ကသူ့ကိုလှူတယ်လို့ဆိုပြီးတော့တင်းတဲ့တခါမှာသူ့ရဲ့လှူတယ်ဆိုတော့ထောက်ထားလည်းမပြနိုင်ဘူးထောက်ထားဘာမှမပြနိုင်ပဲလေဒီပြည့်တော့တမက်ကိုအဲ့မဲ့ထားတဲ့ခါကျတော့အဲ့ဂောဘကတွေနဲ့ကြေးရဥက္ခရကပါတယ်ကြေးရဥက္ခရကဖွင့်ပြလိုက်ကြောင်းဂောဘကတွေကဓာတ်တွေနဲ့ခြံတွေဝိုင်းကာတယ်လိုက်ကာတယ်ကာတဲ့ခါမှာအဲ့ဥစ္စာနီးမှပါပါတယ်ခင်ဗျဟမ်ဒီပြည့်ဥစ္စာနီးမှပါပါအဲ့ဒါဒီပြည့်တော့ကိုယ်တိုင်တွေ့တာကိုတက်သေးတယ်ကပြီးတော့ရုံတော်မှာထွက်ဆိုတာ။ဟောအဲဟောဒီဟောအဲ့တော့ထွက်ဆိုတာကကြောင့်ဒီလိုတော့အဲ့ဒီကနေတော့ဒီလိုအဲ့မီလာဘကကိုဒီလိုတင်ပြတဲ့ခါမှာအဲ့ကုလားဟမ်ဒီအောင်လန်လို့ပြောဖုန်းကြီးကဗမာနေရာလို့ပြောတာ။ဒီဒီတကားလျှောက်တူလေအောင်လန်ကိုအကြောင်းပြုဒီလိုကိုတာလန်ကိုမေးတယ်ဗမာနေရာလဲလို့ဖုန်းကြီးကမေးရတယ်။ဟောဒီဖုန်းကြီးဗျာဖုန်းကြီးလဲဆိုတော့နောက်ဖေးအောင်လန်လဲလို့ပြီးတော့ဒီအောင်လန်မားလို့လည်းညှို့ထိုးပြောမိတယ်လူ။အဲ့တော့တာလန်တာလန်ညှို့တော့မဲ့ဟုတ်ကဲ့ဗျာခုနှစ်နှစ်ကြာတယ်ဗျာခုနှစ်အမှုကြာတာမှန်ပါဗျာဗမာနာပြည်ဘူးမှန်ပါဒီလိုနိုင်လိုက်တယ်ပစက်ကောကုန်လိုက်သေးလားအော်ဗျာတော့ကောင်းတယ်လို့ခုနှစ်ရက်ကကိုဟိုနေ့ကတရားလူကြီးချိန်တာတရားလူကြီးသုံးရောက်ပြောင်းသွားတယ်ဗျာပြည်ပြည်တော့မဆင်းလာတာအဲ့ရတယ်ပြည်ပြည်တော့ခုနှစ်ရက်ကဘယ်တော့ကုန်သွားလဲတခါကြီးပြီးတော့အတက်တော့မပြောတယ်ဆင်းရောက်ရေးထားတယ်ပြောအော်ဘယ်စဲသိန်းလောက်လဲ၅သိန်းလောက်လဲသိပြတော့ဗျာဟုတ်ပြီဗျာဘယ်တော့ကုန်မလဲ၁၉၀၀လောက်ကုန်သွားတယ်ဟုတ်ပါဒီထောင်မကြောက်ဘူးအရင်လေးမှန်ပါဗျာဒီအောင်လန်ဆိုတဲ့စကားကြောင့်မှန်ပါဗျာဒီအောင်လန်ကတော့တမိုးရှိတယ်ဗောဒကာအဲ့ဒီတော့ဒီကဟင်ဟိုဒီအောင်လန်ကသိန်းတရာကုန်တယ်ဗျာကုန်ကိုသူတို့ကပြန်မပေးဘူးမြင်းစင်းနေရာလဲတာတနာမြေလျှောက်ထားတယ်ဆိုတော့သူတို့ကမြင်းစင်းတို့ပြောပြတယ်ပိုင်ဆိုင်မှုတော့ပိုင်ဆိုင်မှုလူရှိရတဲ့တာတနာမြေဆိုတော့ဒီမှာလျှောက်လို့ရလားဆိုတော့သူဘာမှဖြေမပေးဘူးဗျာအပြင်ကသူတို့ကိုမြေသိမ်းပွေပြောလိုက်မြို့နယ်မြေသိမ်းပြောလိုက်တိုင်းမြေသိမ်းပြောလိုက်ခိုင်းမြေသိမ်းပြောလိုက်အချောက်လဲနေတာအခုဆိုအဲ့ဒါတာနာမြေပောက်သွားပြီလားမပောက်ပါဘူး